ဟုတ်ကဲ့ပါရှင်အဲ့တော့ပေါ့နော်ကိုဝန်ဆောင်တဲ့သူတွေကတော့ပေါ့နော်ဒီလို second trimester တို့ third trimester တို့ပေါ့နော်ရောက်လာပြီဆိုတာနဲ့အမျှပဲပြောမယ်ဆိုလို့ရှိရင်တော့ဒါပေါ့နော်ပထမအဆုံး3လနဲ့စာလို့ရှိရင်တော့ဒီအပိုင်းတွေမှာတော့နည်းနည်းလေးပေါ့အသားလေးတွေကျန်းလာတာတွေတွေ့ရပါတယ်အဓိကကတော့ပေါ့နော်ဒီ hormone တွေက imbalance ပေါ့နော်အဲ့တော့ hormone တွေကတော့ဒီကိုဝန်ဆောင်တဲ့အချိန်မှာတော့ hormone တွေကထွက်လာတယ်အဲ့တော့တချို့သောသူတွေမှာတော့ပေါ့နော်ဖြစ်တာတွေရှိတတ်ပါတယ်နောက်ပြီးတော့လည်းဒါကလေးမွေးသွားပြီးပြီဆိုရှင်ပြန်ပြောက်သွားတာတွေလည်းရှိတယ်ပေါ့နော်ဒါပေမဲ့တချို့ကတော့မပြောက်တာတွေလည်းရှိတယ်ပေါ့နော်ဥပမာအနေနဲ့ပြောမယ်ဆိုတင်းတိတ်ပေါ့နော်အဲ့တော့အရင်တော့ဆိုလို့ရှိရင်တော့ဒီတင်းတိတ်တွေကပေါ့အပြိုဘဝတော့မရှိဘူးပေါ့အခုကလေးမွေးပြီးတဲ့ခါမှရှိတယ်ပေါ့နော်အဲ့လိုမျိုးတွေမှလည်းဒါပါပါတယ်ရှင်နော်ဒါကြောင့်မို့ဒီလိုမျိုး hormone imbalance ကတော့နံပါတ်1အချက်ကတော့ genetic ပေါ့နော်အဲ့တော့ဒါကတော့မျိုးရိုးဗီဇနဲ့လည်းကျမတို့ဆိုင်တာတွေတွေ့ရတယ်နောက်တစ်ခါတော့ကိုယ့်ရဲ့စားတောက်နေထိုင်မှုပေါ့နော်ဒီလိုမှလည်းကျမတို့အနည်းငယ်ပြောင်းလဲတာတွေရှိတယ်ဒါကြောင့်မို့တစ်ယောက်နဲ့တစ်ယောက်မှာတော့မတူဘူးလို့တော့ပြောလို့ရပါတယ်ဒီလိုအချိန်ဒီမှာဆိုလို့ရှိရင်ပေါ့နော်တိတ်ပြီးတော့မှလည်းမစင်စားပါနဲ့နံပါတ်1အချက်ကတော့ပေါ့နော်ဒီအစားအသောက်ကိုပြောင်းလဲပေးရမယ်ပေါ့နော်အဲ့တော့ကျမတို့ကိုဝန်ဆောင်တဲ့အချိန်မှာတော့အခုနောက်ပိုင်းမှာတော့ DHA လို့ခေါ်တဲ့နော် omega 3ပေါ့နော် omega 3ကိုပေါ်များတဲ့အစားအစာတွေကတော့အဓိကစားပေးဖို့လိုပါတယ်ရှင့်နော်အဲ့တော့အဲ့ဒါတွေလို့ပြောလို့ရှိရင်တော့ကျမတို့ငါးတွေပါမယ်ငါးတွေမှာတော့ပင်လယ်ငါးကတော့ပို့ပြီးတော့မှတော့ DHA များတယ်ပေါ့နောက်တစ်ခါတော့ကျမတို့တိုဖူးပါနော်ကျမတို့ဥပမာဆိုရှင်တိုဖူးလို့ပြောလိုက်လို့ရှိရင်ပဲပြားတို့တိုဖူးတို့ပေါ့နော်ဒီမှာပါတဲ့ flavonoid ဆိုတဲ့ဒီအာရဓာတ်ကဆိုလို့ရှိရင်တော့ဒါအသားရည်ကိုဆိုရှင်လှပစေတာမျိုးဖြစ်စေပါတယ်ဒါကြောင့်မလို့ဒါလေးတွေကိုလည်းကျမတို့ဒါအဓိကစားပေးဖို့အရေးကြီးတယ်နောက်တစ်ခါတော့အသီးနှံတွေပေါ့နော်ဟင်းသီးဟင်းရွက်တွေလို့ပြောလို့ရပါတယ်အဲ့တော့တစ်သီးတွေတို့ဟင်းသီးဟင်းရွက်တွေတို့ကလည်းဒါ antioxidant တွေအများကြီးပါတဲ့အတွက်ကြောင့်မလို့ဒါပြောမယ်ဆိုလို့ရှိရင်တော့ဒါအများဆုံးဒါတက်တာစေနိုင်တယ်လို့ပြောလို့ရပါတယ်ရှင်နော်ဒီလိုမျိုးပေါ့နော်ဥပမာဒီလိုတင်းတိတ်တွေများများရှိတဲ့သူတွေမှာတော့ကျမတို့ကအရေရွှမ်းတဲ့အသီးတွေပေါ့ဥပမာနာနတ်သီးတို့ဖရဲသီးတို့ပေါ့နော်ဒါလိုမျိုးလေးတွေပေါ့နော်လိမ္မော်သီးတို့နောက်ပြီးရှောက်ချိုသီးတို့ဒါလိုမျိုးလေးတွေကိုတော့ဒါပုံမှန်ပေါ့တခြားအသီးတွေနဲ့ဆိုင်တော့ဒါလေးတွေပုံမှန်စားပြီးဖို့အရေးကြီးတယ်နောက်တစ်ခါတော့ကျမတို့အစိတ်အဆန်တွေရှိပါတယ်ရှင်အစိတ်အဆန်ကလည်းငါးတွေလိုမျိုးပါပဲသူကတော့ plant DHA ပေါ့နော်အဲ့တော့အပင်ကနေရတဲ့ omega 3တွေပေါ်များတဲ့အတွက်ကြောင့်မလို့ဒါလေးတွေကိုကျမတို့စားပြီးဖို့အရေးကြီးပါတယ်နောက်တစ်ခါတော့ကျမတို့ရေဓာတ်ပါနော်အဲ့တော့ရေဓာတ်ကိုလည်းကိုဝန်ဆောင်တဲ့အချိန်မှာတော့အနည်းဆုံး2လီတာပေါ့နော်2လီတာကျမတို့တောက်ပြီးမယ်ဆိုရင်တော့ဒါအသားရည်ကျန်းတာတွေကိုကျမတို့သက်သာစေပါတယ်နောက်ဆုံးတစ်ချက်ကတော့ကျမတို့အိပ်ရေးဝတာပါနော်အဲ့တော့အိပ်ရေးဝဖို့အတွက်ဆိုလို့ရှိရင်တော့ပြောမယ်ဆိုရင်တော့ဒါကိုဝန်ဆောင်မိခင်တွေမှာခဏခဏနိုးတာတွေလည်းရှိတတ်ပါတယ်တချို့သောသူတွေဆိုအိပ်မပျော်တာလည်းရှိတယ်ပေါ့နော်အဲ့တော့ဥပမာဆိုလို့ရှိရင်ကလေးကနည်းနည်းလေးပိုထွားတဲ့ခါမျိုးဆိုရှင်ကလေးကလည်းအထဲမှာလှုပ်ရှားတာမျိုးဆိုလို့ရှင်ဒါမိမိတွေကများသွားဖြစ်ညဆိုရှင်ခဏခဏနိုးတယ်ပေါ့နော်အဲ့ဒါတွေရှိတဲ့အတွက်ကြောင့်မလို့ကျမတို့တွေကတော့ဒီလိုမျိုးတွေဖြစ်ပြီးဆိုရင်အသားရည်လည်းအဲ့လိုကျန်းလာတယ်ဆိုရင်တော့ပြားရည်ပေါ့နော်အဲ့တော့ညအိတ်တဲ့ခါမှာဥပမာနှိုးတောက်တဲ့ခါမှာမျိုးကိုလည်းကျမတို့ပြားရည်လေးထည့်ပြီးတော့မှတောက်ပေးပါလို့တော့ကျမအကြံပြုချင်ပါတယ်ရှင်